ဒီအရီတိုင်းအတွင်းမှာဟိုတယ်16လုံးအထိထပ်မံဖွင့်လှစ်ဖို့ခွင့်ပြုလိုက်တဲ့အတွက်ဟိုတယ်တဲခုရိတ်တာစုစုပေါင်း90ချောင်းလုံးအထိရှိလာခဲ့ပြီဖြစ်တယ်လို့တိုင်းဒေသကြီးဟိုတယ်တဲ့ခီးသွားလာရင်ဦးစီးဌာနကနေတည်ရပါတယ်ဒီလိုခွင့်ပြုလိုက်တာဟာမြန်မာနိုင်ငံခီးသွားဥပဒေပြဋ္ဌာန်းလိုက်ပြီးနောက်ပိုင်းမှာဖြစ်တယ်လို့လည်းအရီတိုင်းဒေသကြီးဟိုတယ်တဲ့ခီးသွားလာရင်ဦးစီးဌ
လုပ်ငန်းလိုင်စင်ကိစ္စအဝဝကိုကျွန်တော်စုဝန်ကြီးဌာနကိုတင်ပြတဲ့အနေအထားနေပြီးတော့မှကျွန်တော်ဒေသဆိုင်ပြည်သားလုပ်ငန်းကုမ္ပဏီရနေပြီးတော့မှဒါဆောင်ရွက်တဲ့အနေအထားဖြစ်ပါတယ်ဒီလိုပါပဲလိုင်စင်ကိစ္စတွေမကဘဲနဲ့ဒေသအတွင်းမှာပြည်သားလုပ်ငန်းဖွံ့ဖြိုးတိုးတက်ရေးနဲ့လိုအပ်တာမျိုးဆောင်ဖို့အတွက်ကဒီကုမ္ပဏီကပဲတာဝန်ယူဆောင်ရွက်မှာဖြစ်ပါတယ်ဒီဒေသဆိုင်ပြည်သားလုပ်ငန်းကုမ္ပဏီမှာဆိုရင်ကျွန်တော်တို့ပြည်ထောင်စုတိုင်းဝန်ကြီးချုပ်ကဥက္ကဋ္ဌဖြစ်ပါတယ်ဟိုတယ်နဲ့ကိသွားလုံမှာကင်ထားတဲ့ကျွန်တော်တို့စီပင်သာရေးဝန်ကြီးဦးကျော်မြင့်ကဒုတိယဥက္ကဋ္ဌဖြစ်ပါတယ်။ဒါပြင်ကျွန်တော်တို့တပ်ဆိုင်ရာဌာနဖွဲ့စည်းများကိုလည်းကျွန်တော်ဖွဲ့စည်းပြီးတော့မှကျွန်တော်ကတိုင်းဒေသကြီးပူးစည်းမှုကအတွင်းမှုဖြစ်ပါတယ်။ဒီကော်မတီကနေပြီးတော့စီကံထိန်းသိမ်းရေးပြည်내ဒေသမှာပုံရိုးတိုးတက်ရေးကြီးစဉ်ဒေသတွေမှာဖောက်ထုတ်ရေးများကိုကျွန်တော်တို့ဆောင်ရွက်သွားမှာဖြစ်ပါတယ်။အခုအချိန်ကြီးဆိုကျွန်တော်ဒေသဆိုင်ရာကိသွားလုံမှာကော်မတီကနေပြီးတော့မှဒါကျွန်တော်တို့ကော်မတီအစည်းအဝေးကို5ကြိမ်တိုင်းဒါကျွန်တော်တို့ကျင်းပပြုလုပ်ပြီးဖြစ်ပါတယ်။ဒီအစည်းအဝေးတွေကျင်းပတဲ့အချိန်မှာကျွန်တော်တို့ဟုတ်တယ်အစ်စ်ကျွန်တော်14လုံးတွဲခွေရတာလုပ်ငန်းအစ်စ်5လုံးဒီတွင်ကိလက်လေးလိုင်စင်တစ်ခုလုပ်ငန်းလိုင်စင်တက်တန်းတို့46ခုကျွန်တော်စီစခွင့်ပြုပေးခဲ့ပါတယ်ဒါပြင်ခုနကကျွန်တော်တင်ပြခဲ့တဲ့ဒေသတွင်းမှာကျွန်တော်ရှိရင်းဆွဲပြည်စင်ဒေသများကိုလက်ရှိခြေနေတဲ့အဆင့်တန်းကျဆင်းမသွားရေးစစ်နေကြခွင့်ပြုတိုက်တည်ပြည်စင်ဒေသတွေများဖောက်ထုတ်ရေးများကိုဆောင်ရွက်လျက်ရှိကြတယ်14လုံးကကျွန်တော်တို့ကဒါစောက်ပြီးသားရေးစောက်ပြီးတော့ခွင့်ပြုလိုက်တာပါအဲ့တော့ကျွန်တော်တို့တိုင်းဒေသကြီးကတော့ရင်းနှီးမှဆိုလို့ရှိရင်ဒါပတင်ရချောင်းသာရငွေဆောင်ရမှာပဲရှိပါတယ်ခုနောက်ပိုင်းမှာကျွန်တော်တို့ဒါနေမြို့တွေပေါ့နော်နင်းသဒ္ဓရှားဘုံကျွန်တော်တို့နောက်ပြီးတော့ကျွန်တော်တို့ဒါမော်လမြိုင်ကျောင်းရောင်းမြ size ပြင်နေမြို့တွေမှာပါကျွန်တော်တို့ရှောက်ထားလာတဲ့အနေအထားဖြစ်တဲ့အတွက်ကျေပြန့်သွားတယ်2019ခုနှစ်ဩဂတ်စ်လမှာတော့ပသိမ်ဒေသမှာဟိုတယ်တဲခိုရိပ်သား23လုံး၊ချောင်းသာကမ်းခြေမှာဟိုတယ်တဲခိုရိပ်သား29လုံး၊ငွေဆောင်ကမ်းခြေမှာဟိုတယ်တဲခိုရိပ်သား33လုံး၊ရွှေတောင်ရံကမ်းခြေမှာဟိုတယ်တဲခိုရိပ်သား33လုံးမြမော်တင်ဖျားအနီးမှာဟိုတယ်တဲခိုရိပ်သား၄လုံးဖျားပုံမြို့နယ်မှာဟိုတယ်တဲခိုရိပ်သား1လုံးမူဝင်းမြို့မှာဟိုတယ်တဲခိုရိပ်သား1လုံးဟင်းသရမြို့မှာ3လုံးမော်လမြိုင်ကျွန်းမြို့မှာဟိုတယ်တဲခိုရိပ်သား1လုံးတိုးလာခဲ့တာဖြစ်ပါတယ်